မင်းညနာမြေကိုဒီတချင်းက DJ ပါတယ်လို့ထင်ပြီးသူက music ကိုမှနားမလဲတာဒီတိုင်းဆိုနေလဲသူက DJ လည်းမဆိုနိုင်ဘူးဆိုအဲ့လိုမျိုးပြောကြဆိုတော့ဒီတချင်းလေးမှကျွန်တော်လေးလာမင်းကလေအပြစ်ပြောစရာမရှိအောင်လာမင်းဖန်တီးထားပါတယ်ပေါ့နော်လာမင်းဒီတချင်းဆိုတဲ့အရှိရွယ်ချက်ကဘသူဘသူထမကောင်းဆိုတာလည်းမဟုတ်ဘူးအဲဘသူမှလည်း like ပြီးရောရှင်ပြိုင်ပြီးရောပေါ့နော်အဲ့လိုမျိုးဆိုတာမဟုတ်ဘူးပေါ့နော်တတော်ကကျတော့တင်တာက9ရက်ရှိပြီ9ရက်မြောက်တဲ့နေ့မှာ5 million ပေါ့5 million ဖြစ်သွားပြီတော့ခါမှတော့အဲ့လိုမရဘူးဒီတစ်ချေးလေးကအဲ့လိုမျိုးအများကြီးရဟုတ်မြုံမြုံမမတင်တာကမြတွင်တွင်စီးရှာရပြီအလွမ်းမြည်ချောင်းလေးဖြစ်ခါနေအမင်းတစ်ချေးဆိုနိုင်အမြဲတမ်းကြရက်ထားတယ်အမြဲတမ်းပြဿနာတက်တယ်ဆိုလာမင်းကစိတ်ကတော့အမြဲတမ်းပူပါပြီးတော့ဒီချင်းရလည်းဆိုတော့ဥအောင်သူရဲ့တချင်းလေးလည်းဖြစ်တယ်ဆိုတဲ့အခါကျတော့ပူပြီးတော့ခယူးဆိုင်ရတယ်ပေါ့နော်ပြီးတော့ဟိုလာမင်းကဟို DJ တွေပိုင်းနဲ့လည်းမလုပ်ထားဘူးလေမလုပ်ထားဘဲနဲ့တချင်းလေးကိုဒီတိုင်းရိုးရိုးအေးအေးလေးပဲဆိုတော့အဲဆိုရင်မှုကတော့ရှိပါတယ်ဆိုရင်မှုရှိရဆိုတော့ဟိုပြောဆိုခံရမှာခံရမယ်ပေါ့နော်ပြောဟိုပါဇုံတွဲတချင်းဇုံတွဲပုံစံလေးလုပ်ထားဆိုတော့လေတချင်းရဟုတ်တော့ကျတော့တင်တာက9ရက်ရှိပြီ9ရက်မြောက်တဲ့နေ့မှာ5 million ပေါ့5 million ဖြစ်သွားပြီကမ္ဘာတော့အလိုမရဘူးဒီတစ်ချေးလေးကအဲ့လိုမျိုးအများကြီးရဟုတ်ဆုံးချူလေးငငယ်လေးအောင်ချေဝါလာမင်းချက်တော့မမင်းကိုမောင်းမယ်မင်းမယ်ဒီတစ်ချေးလေးကကျတော့လေလမင်းရဲ့အရှိမဆိုတာကကျတော့အပထမဆုံးမူရင်းဆိုတော့ဥအောင်သူပေါ့နော်နောက်ပိုင်းမှာဆိုရတာလေအဗာလဲကိုကြီးမနောတို့ဒီကျတော့ကိုအောင်ထမ်းပိုင်တို့ပြောမမဘွေးဆန်လဲတွေ့လိုက်တယ်ဆိုတာပေါ့နော်အဓိကတော့လမင်းကဒီဥအောင်သူဆိုတာလေးကိုပဲနားဆွဲခဲ့တာအဲ့ဒါလေးကိုကြက်ပြီးပြန်ဆိုတာပေါ့နော်ဒီအဲ့ချိန်မှာကွာဒီတချို့ပြစ်သက်တွေကကျတော့အဲ့လိုမျိုးဘသူထပ်ပူကောင်းတယ်လို့ဘသူ့ကိုခြေပြားမပီးဘူးလို့လည်းမျိုးပြောတဲ့ပုံမှာကျတော့လာမင်းကကျတော့ဟိုအဲ့ဒါလေးကိုလာမင်းကပြန်ပြီး TikTok မှာပြန်ပြီးတော့ရှင်းပြထားပေါ့နော်လာမင်းဒီတချင်းဆိုတဲ့အရှိရွယ်ချက်ကဘသူထပ်မကောင်းအောင်ဆိုတာလည်းမဟုတ်ဘူးအဲဘသူ့မှာလည်း like ပြီးတော့ရှင်းပြန်ပြီးတော့ပေါ့နော်အဲ့လိုမျိုးဆိုတာမဟုတ်ဘူးပေါ့နော်သူ့ဟာကိုကြိုက်လို့ဒီတချင်းလေးကိုကြိုက်လို့ပြန်လုတာအဲ့ချိန်မှာတိုက်တိုက်ဆိုင်ဆိုင်အဲပေါ့နော်ဒီမန္တလေးရအဆူတော့ဥတီမျိုးဦးနဲ့ဇုံရွက်တီးတချင်းလေးလုံနေရဆိုတော့ဒီတချင်းလေးကိုဇုံရွက်ပုံစံဆိုလိုက်မယ်ဆိုပြီးစူဖြစ်သွားတာပေါ့နော်အဲ့လိုဆိုရတဲ့အခါကျတော့အဲအဲ့လိုမျိုးပြောတဲ့သူတွေကလာမြတ် TikTok မှာပြန်ရှင်းပြလာတာပေါ့နော်ပြီးတော့ကိုယ့်ရဲ့အတန်ကလည်းဒီအဆူတော်တွေရဲ့အတန်ကိုဘလို့မှလည်းမှီစရာလည်းအကြောင်းမရှိဘူးပြောလာမင်းရဲ့အတန်ကအရင်အဆူတော်တယောက်ရဲ့ပေါ့နော် vocal power အရင်ကောင်းတဲ့အတန်မဟုတ်နေဘူးပေါ့နော်မနေစူးစားပြီးတော့စုံနေရတဲ့သူပါလို့အဲ့ဒါလေးကိုလည်းပြိတ္တကိုသိစေချင်တယ်မနေစူးစားပြီးတော့အရင်စူးစားပြီးစုထားတာပေါ့နော်တချင်းလေးတွေအကုန်လုံးကအဲ့အတွက်နည်းနည်းလေးနားလည်ပြီးပါလို့ပဲပြောချက်ပါတယ်ရှင်ဟုတ်အဲတချင်းသွေးနှောင်းကကျတော့ပထမတော့ကကျတော့လာမင်းကအဆူတော်ဥတီမျိုးရဲ့ကီတိုင်းပေါ့နော်လာမင်းက light ပြီးတော့လာမင်းကီကိုတကီးချပြီးတော့လာမင်းပထမအလိုသွင်းတယ်သွင်းပြီးတဲ့ခံမှာကျတော့အာနားထောင်ရအဆင်မပြေဘူးပေါ့နော်အဆင်မပြေတော့အဲလာမင်းရဲ့ဒီတီးလုံးစီအားဒီကိုတိန်ဝင်းထုံးကညီမလေးရရဲကိုရဲ့ပုံမှန်ကီးနဲ့ဒါဆိုလိုက်တော့ကိုကြီးပါကိုကြီးတချင်းကိုတွတ်တူလှုပ်လိုက်မယ်ပေါ့နော်ဆိုပြီးတော့ပုံစံချိန်လိုက်မယ်ပေါ့အဲ့လိုပုံစံမျိုးဆိုအာနဲ့လာမင်းပုံမှန်ကီးနဲ့အဒါဒုတိယချိန်ပြန်သွင်းရဒီတချင်းကိုအဲ့အချိန်မှာလာမင်းကိုပေါကက်ကိုက်လုတ်ပြီးတဲ့မောင်လေးရလည်းအဲသူလဲဒီစချာလေးပြပြပေးရပေါ့နော်ဘလိုလေးဆိုဆိုဟုတ်ဒီချင်းလေးကမထင်မပန်းနဲ့အဲဘလိုပြောမလဲအရင်ကြီးမှုန်အောင်နည်းနည်းလေးကောင်းသွားတာပေါ့အဲဥအောင်သူတို့ဥနိုင်တို့အဲဒီချင်းသူတို့ချင်းနေကြတော့လေလာမင်းအဖေကအရင်ကြိုက်တာကိုအရင်ကြိုက်တော့ငငယ်တည်းကခဏခဏဖွင့်တော့နားအရင်ရင်နေနားအရင်ဆွဲနေပြီဒီချင်းလေးကအဲ့လိုမျိုးဆိုတော့အဲ့ထဲမှာမှကိုကြိုက်တဲ့ဒီချင်းပေါ့ကိုအရင်ကြိုက်တဲ့ဒီချင်းလေးကိုလာမင်းဒါပြန်လုပ်ဖြစ်တာပေါ့နော်ဟုတ်ဒီချင်းလေးမှာကျွန်တော်လေးလာမင်းကလေအပြစ်ပြောစရာမရှိအောင်လာမင်းဖန်တီးထားပါတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ DJ လည်းမပါဘူးတချင်းကိုလည်းအမြန်လည်းမလုပ်ထားဘူးငကူမူရင်းရတမူရင်းအတိုင်းလေးပဲဟိုမှပြန်ဆိုထားတယ်ဆိုရယ်သဘောပဲပြန်ဆိုထားဆိုတော့အပြစ်ပြောစရာတော့မရှိဘူးပေါ့နော်အဲ့အတွက်လာမင်းကိုပရိသတ်တွေ80ရာခိုင်နှုန်းလောက်တော့ပရိသတ်တွေကတော့လာမင်းကိုအားပေးကြပါတယ်အဲတခြားမုန်းနေတဲ့ပြိတ္တကြတော့လဲချစ်ပါလို့တော့ပြောလို့မရလေသူတို့မုန်းတယ်သူတို့ကြည့်လို့မရဘူးသူတို့လက်မခံနိုင်ဘူးဘာဆိုဆိုသူတို့စိတ်ထဲမှာအမင်းညနာမြင်ကိုဒီတချင်းက DJ ပါတယ်လို့ထင်ပြီးသူက music ကိုမှနားမလဲတာ music နားမလဲတော့ DJ နဲ့မဆိုနဲ့လေဒီတိုင်းဆိုနေလဲသူက DJ လက်မဆိုနဲ့လေဆိုအဲ့လိုမျိုးပြောကြဆိုတော့အဲအဲ့ဒါကြတော့လာမင်းအတွက်ကယိုးနေပါပြီပေါ့နော်ယိုးနေပါပြီမုန်းနေတော့မုန်းနေအောင်ပါပဲပေါ့နော်အပြစ်ပြောတဲ့သူကတော့ပြောနေမှာပဲဝေဖန်တဲ့သူကဝေဖန်မှာတိုက်ခိုက်တဲ့သူကတိုက်ခိုက်မှာပဲကိုကတော့အကောင်းဆုံးပဲ
ပြိသက်ကိုချပြရတာဖြစ်ပါတယ်အကောင်းဆုံးပဲပေါ့နော်ပြိသက်တို့ပေးဆက်နေရပါရှင်ဟုတ်ကဲ့ခုထထွက်ဖို့လည်းရှိသေးရဲ့ရှင်ဟုတ်ဆယ်ဘုံမပြည့်သေးဘူးဆယ်ဘုံတော့မပြည့်သေးဘူးတချင်းတစ်ဘုံတစ်ဘုံလုံးရတယ်လေဒီဘက်မှာတချင်းနေဆူလိုက်ပဆန့်လေးရှာလိုက်ရှာပြီးပြန်လုလိုက်ပြန်ကုန်လိုက်ပဲအဲ့လိုမျိုးလဲပတ်နေရဆိုတော့ပြိသက်တွေလာမင်းကတော့အမြဲတမ်းတော့အဲတချင်းအစ်တစ်ကလေးတွေတော့အများကြီးဖန်တီးပေးအောင်မှာပါပေါ့နော်ဟုတ်တယ်လာမင်းဟိုဇက်ကားတွေကတော့ပြန်ရိုက်ဖို့ရန်နေသွားပါပြီပေါ့နော်ဒီကြတော့တချင်းတွေကတော့တောက်လျှောက်ဆုံးမယ်ကြတော့ဒီ DJ ဘက်ကလည်းလာမင်းပြန်ပြီးအားထည့်ဖို့ရှိပါတယ်ဟုတ်လာမင်းကြဒါကြလာမင်းပုံစံဒါလာမင်းပုံစံလာမင်းကဒီဥစ္စာဆိုတော့ကြိုက်တဲ့သူကကြိုက်လို့လေအဲ့လိုမျိုးရှိနေတာပေါ့နော်လက်ခံတဲ့သူလည်းရှိနေလို့လာမင်းကလှုပ်ဖြစ်တာပေါ့အဲ့တော့ဒီဂျီနဲ့ကလည်းလှုပ်ဖြစ်အောင်မှာပါဟုတ်လှုပ်ဖြစ်အောင်မှာပါဟုတ်အဓိကတော့ဟိုခဏဝေးတိချင်းတွေကိုမလုံးမိဖို့တော့အရေးကြီးတာပေါ့နော်လာမင်းအဲ့ဒါတွေတော့မလုံးပါဘူးမထိပါဘူးမတို့ပါဘူးလို့ဟုတ်ဘောမှာမှတ်မှတ်ရပေါ့နော်ဒီ TikTok မှာ9ရက်အတွင်းမှာဒီတိချင်းလေးကို5 million ကျော်အားပေးကြတဲ့ပရိသတ်တွေပေါ့နော်အကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်အဲဆော့ပေးကြတဲ့လူတွေအကုန်လုံးပေါ့အကုန်လုံးလည်းအဲကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင်။တချင်းလေးလည်းဒီနေ့ထွက်ပြီဆိုတော့လာမင်းရဲ့ YouTube Channel လေးမှာဝင်ရောက်ကြည့်ရှုပြီးအားပေးလို့ရပါတယ်။အားလုံးကျေးဇူးအများကြီးတင်ပါတယ်။